abrazó. Luego le volé, me atambulé, me chetó, le culé, se animé. ¿Algo más de más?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  ဟုတ်ကျွန်တော်တို့လက်ရှိပေါ့เนาะလက်ရှိကတော့ကျွန်တော်ဒီတရက်40နီးပါလောက်ရှိတယ်ခင်ဗျာအဲလက်ရှိကတော့ကျွန်တော်အဲ့ဒီကနေဒီလူနာတွေရဲဘော်တွေတခမ်းမှရှိတယ်အဲလက်ရှိကတော့ကျွန်တော်အဲ့ဒီကနေဒီလူနာတွေရဲဘော်တွေများလာများလာတဲ့ခါကျတော့ကျွန်တော်တို့ကဒီရဲဘော်တွေကိုဟိုတခမ်းမှတခမ်းထည့်ရင်ထည့်နေပေါ့เนาะတခမ်းကိုငါးယောက်၆ယောက်အဲ့လိုထည့်ရင်ထည့်နေကျွန်တော်ကဒီရှစ်ခမ်းပေ
တယ်။အဲပြီးလို့ရှိရင်ဒီခန်းကတော့ဒါကျွန်တော်ရဲ့စေကန်းလေးပေါ့နော်။ဟုတ်ကဲ့ခင်ဗျာဟုတ်။ဒါပူတော့ပူမှာနော်။ဟုတ်ပူတော့တော့ပူတယ်ခင်ဗျာ။ကျော်ဒီနွေရာသီဆိုလို့ရှိရင်တော့ရေအခက်ခဲတော့တော်တော်ဖြစ်တယ်ပေါ့လေ။ရေလည်းခက်ခဲတယ်။ဟုတ်ကဲ့ခင်ဗျာ။ဒီအခုကျွန်တော်တို့ဟိုအရင်တော့ပေါ့နော်ကျွန်တော်လူနာတွေရဲဘော်တွေနေတဲ့အချိန်တော့ကျွန်တော်ဒီဘက်အိမ်မှာပဲနေကြတာအဲဒါကတော့ခြံကြီးကလုံးဝခတ်ထားတာဩဒီတွတ်တွေကားတာကျွန်တော်တို့တစ်ခုစီတစ်ခုစီတစ်ခုစီတစ်ချံစီပေါ့အဲဟိုဘက်အဆောင်မှာဒီအဆောင်ရှစ်ဆောင်လုံးရဲဘော်တွေများလာတယ်ဟွာဖြစ်လာတဲ့အချိန်မှာအဲကျွန်တော်ဒီတွားရလာလာရလွယ်ကူအောင်နော်ဒီမှာကွန်ကရစ်လေးခင်းပြီးတော့ကျွန်တော်ဒီလမ်းဖောက်လိုက်တာပေါ့နော်တွားရလာရဆင်းသွားတာဟုတ်ဒီဒါရတာပေါ့နော်ဒါကျွန်တော်ဒီရဲဘော်တွေတဖြည်းဖြည်းပြေးလာများလာတဲ့အချိန်မှာဟိုဓာတ်ကြီးပြေးသွားတာပေါ့နော်ကျွန်တော်တို့အရင်တုန်းကတော့ကျွန်တော်ဒီဟိုဘက်အဆောင်လေးရှိရဝါးကနေလေးလိုမျိုးပေါ့နော်ဝါးကနေလေးနှလုံးငယ်ပြီးလို့ရှိရင်ဒီကွန်ကရစ်တိုင်တွေကြားထဲမှာကျွန်တော်ဒီပကတ်လေးနှလုံးသုံးလုံးဆွဲပြီးတော့ဒါရဲဘော်တွေနေကြတာပေါ့နော်အရင်တော့ကတော့လူရဲနေတာအခုကတော့လူ140ကျော်တဖြည်းဖြည်းများလာတဲ့အချိန်မှာကျွန်တော်ဒီဒါဒီကရင်ဆိုလို့ရှိရင်ဟိုကရင်မျိုးမျိုးပေါ့နော်အများစုကတော့ကျွန်တော်ဒီတန် frame နဲ့ကျွန်တော်ဒီတစ်ဆက်တည်းလုပ်ပြီးတော့ကရင်ကျွန်တော်အပြည့်ထိုးချလိုက်တယ်ပေါ့နော်အဲဒီဘက်ကရင်နေဆိုလို့ရှိရင်ဒါဒီကိုဆိုလို့ရှိရင် तू ကဒီလိုကရင်လေးတွေနဲ့အဆင်မပြေဘူးပေါ့နော်အဲကရင်အသေးလေးတွေနဲ့အဆင်မပြေတဲ့အတွက်သူ့အတွက်ဒါမနေဘူးတကောင်လဲကျွန်တော်ဒီဘွားဝင်တဲ့ဟိုမနေဘူးကျွန်တော်ဒီဘက်2000ဟုတ်25သိန်းပေါ့ဟိုအရင်ခက်ဈေးရ25သိန်းဘက်2000ပဲပေါ့နော်ဒီဂရင်ဆိုရင်အဲ့လောက်ရှိတယ်ပေါ့ဒါသူ့ကိုသူဒီဂရင်နဲ့ထားမှအဆင်ပြေတယ်အဲဟိုဟိုဘက်တည်းဆိုလို့ရှိရင်ဒါဂျဲဘော်တွေအဆင်ပြေတယ်လို့ပေါ့နော်ဂရင်နဲ့အဆင်ပြေတဲ့လူကအဆင်ပြေဒီအောက်မှာရှိတဲ့လူတွေဂျဲဘော်တွေတိတိကဟိုဟိုအပေါ်တက်လို့အဆင်မပြေတဲ့ဂျဲဘော်တွေပေါ့နော်ဟိုပေါ့ဒီဒီအဆင်မလွယ်ဘူးကျော်ဒီဟိုဟိုဟာသမားတွေပေါ့နော်ဟောကျွန်တော်တို့လို့ပေါ့အဲသူဒီကိုဆိုလို့ရှိရင်သူဆိုလို့ရှိရင်ဒီခေါင်းထိပြီးတော့သူ့ခေါင်းမှာသူကဒီအာယုံကျော်ထိသွားတာသူကနေရမ်းပူတာနဲ့တက်တာလေးပါဖြစ်တယ်ပေါ့နော်ဟုတ်အဲ့ဒါကြောင့်မို့သူဆိုလို့ရှိရင်အပေါ်မှာထားလို့မရအောင်ကျွန်တော်ပြကြလို့ရှိရင်ကျွန်တော်အပေါ်လေးတစ်ချက်လိုက်ပြအောင်ဟုတ်ဟုတ်ပုံမှန်လည်းဒီလိုပဲကျွန်တော်ရေဘော်တွေရန်များလာပြီးနေထားပါတော့ဟုတ်အဲ့ဒီချင်းချင်းလေးရဲ့ဘေးတော့မှာဆိုလဲဒီအပင်လေးနဲ့ချိတ်အပင်လေးနဲ့ဟိုပကတ်ဆွဲပြီးတော့နေတဲ့ရေဘော်တယောက်ရှိသေးတယ်ဟုတ်ကဲ့အဲ့လိုမျိုးပေါ့နော်နေရာရန်အဲ့ဒါလည်းကျွန်တော်ခုပဲကြွင်ပြန်လိုက်ပြအောင်ခင်ဗျဟိုအဆင်မပြေတော့လို့ကတဲ့အဆင်မပြေတော့လို့ဟုတ်အပင်လေးမှာသူအမိုးလေးချပြီးတော့ပကတ်လေးဆွဲနေရတော့လားဟုတ်အဲ့ဒီအဆောင်ဆိုလို့ရှိရင်ဒါမဟိုပါပေါ့ကျော်ဒီဟိုပါ3996ဟို905တော့အဲ့ပွဲနောက်ပိုင်းမှာကျွန်တော်ကဒီဧပြီလပေါ့နော်လေးလပိုင်းတလတယ်ဟိုဟိုရဲဟိုပါပေါ့ကျော်ဒီစေးဟိုပါပြန်ဆင်းတဲ့ရဲဘော်ကလေးလပိုင်း9လပိုင်းအဲ့ကြားထဲမှာတော်တော်များတယ်40ကျော်လောက်ရှိမှထင်တယ်အဲ့တုန်းကလည်းတိုက်ပွဲကဟုတ်အဲ့တုန်းတိုက်ပွဲနော်ပြီးတော့တိုက်ပွဲဟုတ်ဟုတ်ကျွန်တော်တည်တည်ကျင်တာပြောသေးလားကျွန်တော်ဆိုရင်တော့နားလေဒါပေမဲ့ဟုတ်အာတခြားမြို့ပြပြည်သူတွေတည်စေချင်တာဟုတ်အောင်ဝဲရတာတော့သဘောကျကြတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအတွက်ပြီးဆက်ရတဲ့တော့သူရဲ့ကောင်းနေအများကြီးရှိတယ်ပေါ့နော်ဟုတ်ကဲ့ခင်ဗျဟုတ်အဒီမာလဲထားအဲဟိုဟိုမရှိတော့ဘူးခေါ့နေရာအိမ်ပေါ်မှာနေမရှိတော့ဘူးအလွတ်မကြံတော့ဟုတ်ကျော်ဒီမာဆိုလို့ရှိရင်အဲ့လိုဒီနေရာလေးဝင်စားပြင်မှာတကယ်ကျော်ဒီမာဒီနေရာလေးတခန်းရရင်တခန်းဟုတ်ကရင်ဟိုပါဖြာတခင်းသာရရင်ဖြာတခင်းသာပေါ့ကျော်ဒီဒါကတော့အတီးတီးပေါ့နော်အခုဒီမာဆိုလို့ရှိရင်လည်းဒါစိတ်စိတ်လေးပြည့်နေတယ်ဒီမာအဲ့ဒါပုံမှန်အဲ့လိုလေးဈေးဝင်သွားပြရတဲ့ဖွဲ့လည်းရှိရနော်ရချင်းနဲ့လေရချင်းကအခုဒီမှာဆိုလို့ရှိရင်ကျွန်တော်ဒီဆွမ်းတော့ပြောလို့ရဲဘော်140ကျော်ပေါ့နော်အဲ့ဒီမှာကျွန်တော်ဒီဟိုရချင်းစောက်တဲ့ရဲဘော်တွေကအများစုပဲဟုတ်အဲဒီမနက်တိုင်းမနက်တိုင်းပေါ့နော်တမနက်ကိုကားနဲ့ဒီ12ရောက်15ရောက်တစ်ခါကြရင်ကားနှစ်စီးသွားတယ်ယုံကြည်ရရင်မတော်လာကြလေရထရောက်ချင်းမင်းဒီခံရင်မို့တ
ဒီရဲဘော်ကပ်လီနဲ့ဒီဆရာအခုပေါ့နော်ဒါသူတို့ကဒီမနက်တိုင်းဟိုဒီရဲဘော်တွေပို့ပေးတယ်ဟိုကြိုပေးတယ်ပြီးကြတော့ရှင်ကျွန်တော်ဒီနေဆက်ကနေကျွန်တော်ဒီခေါ်တင်တာခေါ်ပေးတယ်ခေါ်ဖို့ရှိတယ်ပေါ့နော်ဟုတ်ပို့ဆောင်ရေးကိုပို့ပြီးတော့နေတိုင်းရှိနေရပေါ့အဲ့ဒါတော့မနက်တိုင်းပဲမနက်ဒီမှာ9နာရီထိုးပြီဆိုတာနဲ့ဒီမှာကားရောက်ပြီသူတို့အဲ့ဒါနဲ့ဒီကနေရဲဘော်တွေကျွန်တော်ဒီစေကန်သွားတင်တာသွားပြီးလို့ရှင်စေဝင်ရချင်းပြတင်တာပြပေါ့နော်အဲ့လိုမျိုးသွားနေရအဲ့အဲ့ဂျားထဲမှာ ਉਹ ပဲဟုတ်စေုံရချင်းမပြခင်ဂျားထဲမှာ ਉਹ ပဲအထဲကိုပြန်ဝင်ပြီးတော့လုတ်တဲ့အဖွဲလည်းရှိကြတယ်နော်ဟုတ်ကဲ့ပြီးမှစေုံရချင်းနီးပြီးဆိုတော့ပြန်လာဟုတ်ဟုတ်ပြန်လာပြီးတော့ပြန်သွားကျွန်တော်အဲ့လိုမျိုးလေဟုတ်အဲ့လိုဟာကျွန်တော်ပထမတစ်ချိန်ဒီကောင်ဟိုကညက်ယူခွဲနေတယ်ကျွန်တော်ကိုးလာကြတယ်ဟုတ်ကိုးလာကြတော့ပထမတစ်ခါကကျွန်တော်သွားတယ်ပြန်လာတယ်ကိုးလာနောက်တစ်ခါပြန်လာတယ်တခါသူထပ်ပြီးတော့ချိန်မြောင်ကိုးလာရိုးဆိုတော့ကြာလိုက်တော့ဟုတ်အဲကိုးလာပြီးတော့ကျွန်တော်နောက်တစ်ခါထပ်သွားရင်လည်းဒီတခါကျတော့တစ်ဖက်ပါမလားတော့လားဟုတ်ပြန်အဲလိုကျွန်တော်တော်တော်ကြုံတယ်လို့ချွေထွေနေရင်မတရားမှုနိုင်နေဒီမိုးခွေစီရရှိရေတို့ရေဒါကတော့မီးပေါ့နော်ကျွန်တော်ဒီ kitchen table ဒီသမီးအိုးကြီးဆိုလို့ရှိရင်ကျွန်တော်တို့ကတရက်ကိုဒီကောင်ဆိုရင်၄လုံးတစ်ခါကျရင်6လုံးချက်ကြတယ်ဒီလိုဟာ3လေးအိုးရှိတယ်ဆိုရင်တော့ဒီပိုင်းနဲ့တည်းမပင်မန်းဘူးပေါ့လေနော်မပင်မန်းဘူးဒါမှမဟုတ်ဒီဟောက်ခါချက်ကိုခေါက်ခါကဒီကောင်တရက်ကိုမနက်3လုံးညနေ3လုံးအဲ့လိုချက်ကြတယ်အဲ့တော့မနက် breakfast တော့မကြံဘူးအော်ဒီခါကျရင်မနက်ကျရင်သူအစောကြီးထားချက်ကြတယ်ထားချက်ဟုတ်ရဲ့ဘူးနော်ဒီမှာတော့သူတို့ဒီအဓိကတော့သူတို့6ယောက်ပေါ့နော်6ယောက်သူချက်တယ်ပြုတ်တယ်ဒီမှာဒီမိဘနှလုံးနဲ့ပေါ့နော်သူတို့မနာအောင်အဲ့လိုမျိုးဒါမိုက်တယ်နော်ပြီးရင်လုံးဝကိုရဲဘော်တွေနော်အကုန်လုံးပြန်ပြီးတန်ရှင်းခဲ့တာနော်တရရရဟာအဲ့လိုမျိုးလုပ်တယ်အပြီးလို့ရှိရင်ဒီယာပြီးတာနဲ့သူတို့ဒါညနေဆိုလို့ရှိရင်3နိုင်လောက်ဆိုသူတို့စချက်ပြီးအော်မနေ့ဆိုလို့ရှိရင်ဒါ9နိုင်ပဲ8နိုင်လောက်ဆိုဒါသူတို့စပြီးတော့ချက်ပြီးဒီမှာအများကြီးလေရဲဘော်140သာဆိုတော့ဆွမ်းတော့ဒီသမီးအိုးကြီးပဲ6ဟာဟင်းနဲ့ဘိုင်းနဲ့သူတို့တချောက်မနာအောင်မနေ့ဆိုရင်သူတို့ချက်ချက်တခါကျရင်မနေ့နဲ့နေ့လည်နဲ့ဆက်သွားတယ်နေ့လည်သာသူတို့ကြိတ်ပြီးတာနဲ့တခါဆက်ချက်အဲ့လိုမျိုးဖြစ်နေတာညရင်များတာကိုရင်းများလာတော့ဟုတ်ကဲ့ကြာဒီဟာကဟိုကျွန်တော်တို့ရဲ့ဟိုကကျုပ်ချင်းရောပေါ့နော်ဒီမှာကပြန်ပြီးတော့ကျမ်းမာတန်ဆောင်းအောင်ပေါ့နော်ဒီမှာဆိုလို့ရှိရင်အခုဒီဘောမှာဒါဟိုစာတွေရေးပေးထားတယ်နော်ဒီရဲဘော်တွေဟိုမှာဒီမှာအလုံးပေါင်းဆိုလို့ရှိရင်ဟိုက60ကျော်လောက်ရှိတယ်ဒီရဲဘော်60ကျော်နေ့စဉ်လေ့ကျင့်ခန်းလောက်ရမယ်ရဲဘော်တွေပေါ့နော်အခုဒီမှာတော့ဒီသူ့အဖြစ်နဲ့သူပေါ့မနေ့ဟို7နိုင်လောက်ဆိုတိုင်းကျော်ရုံးခန်းစဖွင့်ပြီအဲ7နိုင်ထိုးရတဲ့ဒီမှာဘဲချင်းဟိုဘဲဖွဲ့ဘဲဖွဲ့ဟိုမှာတစ်ဖွဲ့ကို10ယောက်နိုင်ဝက်တစ်နိုင်45မိနစ်ပြီးရင်နောက်တစ်တုပ်သွားအဲဒီဂျင်ယုံလေးရသေးတာကိုဂျင်ယုံလေးသေးတယ်ပြီးလို့ရှင်ကျွန်တော်ဒီပစ္စည်းရနဲတာကိုဒီဂျင်ယုံလေးရတည်တည်ချာချာကောင်းမွန်လေးလုပ်ပြီးရဆိုမှဒီမြေခွက်မှာလည်းဒါပဲရပါတယ်ရရှိရေတို့ရေရုပ်ချီရရင်မထာနာချင်လျာတန်ရမြတ်ချင်မိတ်ဒီခါရေဆ iam မကူလည်းရှိရနော်ဆ iam မတွေငါထားရှိတယ်ဒီနောက်ဒါဟိုဘက်လက်ရဟုတ်ဒီ white board ပေါ့ဒီမှာဆိုလို့ရှိရင်လေ့ကျင့်ခန်းမလုပ်တဲ့လူတွေကနေမယ်ဟုတ်အော်အဲအဲလေ့ကျင့်ခန်းမလုပ်တဲ့ရဲဘော်နေမယ်ဘောဟိုဘော white board ပေါ်တင်ခန်းအဲ့ဒါကျွန်တော်ကအူဆုံးပဲကျွန်တော်ခဏခဏဟုတ်ဒီမှာဆိုလို့ရှိရင်ကျောဒီဟို MBD တမားတွေပေါ့ဒီကျောဒီခြီတော့တစ်ဖက်ပြက်တာတော့ဘာလို့ပေါ့နော်ဟိုကျွန်တော်တို့လိုရဲဘော်တွေကဒီမှာအလုံးပေါင်းဆိုရင်18ယောက်ရှိတယ်အဲကျောဒီကျန်တဲ့ဒီလက်မတန်တော့တာလို့ခြီတော့မတန်တော့တာလို့လမ်းလျှောက်လို့မရတော့တာလို့အဲဒီလုံးဝဒီကျောကျောတေသွားတာအဲ့ဒါမျိုးဆိုလို့ရှိရင်ကျောဒီရဲဘော်ကဒီမှာ26ယောက်ရှိတယ်အဲပြီးလို့ရှိရင်ခေါင်းထိတာပေါ့ဆွမ်းတော့ပြောလို့ခေါင်းတစ်ချမ်းပဲရှိတော့တာလို့ကောင်းပဲွာလာလေးပါအဲ့လိုမျိုးပေါ့နော်ဒီတန်လင်းတော့ပါလို့ဆိုရင်ပိန်နေတယ်အဲသူတို့လိုမျိုးရဲဘော်တွေဆိုလို့ရှိရင်လည်းဒါ၈ယောက်ရှိတယ်ဒါသူတို့ကလုံးဝမထနိုင်ဘူးပေါ့နော်မထနိုင်တဲ့ရဲဘော်တွေအဲမျိုးမျိုးပေါ့နော်ဟိုကျန်တဲ့ရဲဘော်ဆိုလို့ရှိရင်ဒီမှာနောက်ထပ်၆ယောက်ရှိတယ်ဒါလစ်ချင်ကလုတ်ဖို့လိုအပ်တဲ့ရဲဘော်တွေပေါ့ဒီရဲဘော်တွေကကြောဒီမိုးလင်းတာနဲ့ဒီဟာလိုအပ်တယ်ဒါကလစ်ချင်လုတ်တယ်ပေါ့နော်လိုအပ်တယ်ဆိုလုတ်နော်ကျွန်တော်ကအဓိကပြောချင်တာကတော့ဟိုဒီနေရာဒီလေ့ကျင့်ခန်းယုံဆိုလဲဒါလိုအပ်တယ်ဒါထက်ကြီးတဲ့လေ့ကျင့်ခန်းယုံလိုအပ်တယ်
ရေဘော်တွေကောင်းမှုလုပ်နိုင်မှုကျွန်တော်တွေ့သမျှကတော့ဟုတ်ပါတော့မလိုအပ်ဖဲနဲ့ဟာတစ်ခုမှမရှိသားပါဘူးဟုတ်ကဲ့ဟိုပြီးတော့ဟိုလိုအပ်တဲ့ဟာတွေဖြစ်လို့မရှိရှိတဲ့နေရာလေးတွေမှာမရရအောင်လုပ်နေရတဲ့ပုံစံမျိုးပဲပို့ပြီးတော့မြင်ရတယ်ဗောနော်ဟုတ်ကဲ့ဟုတ်ကဲ့တော့ယေရှုကအိမ်သားဆိုလဲဒါဆိုလဲမြေတန်းလိုအပ်နေတဲ့အရာဗောနော်ပြီးရင်ဒါကျွန်တော်မိသားစုတွေပါလားရှိရမျိုးသမီးတွေကလေးတွေရှိမယ်ဒါဆိုယေရှုကဆိုလဲမျိုးသမီးတွေအတွက်ကစားစဉ်းစားရတယ်ဗောနော်ဟုတ်ကဲ့ပြီးတော့ဒါကျမကြီးအတွက်ဆိုလဲဒီလိုမျိုးဒါလေ့ကျင့်ရုံကမဖြစ်မနေလောက်ကိုလောက်ရမယ့်ဟာမျိုးဗောနော်ဟုတ်ကဲ့အဲ့ဒါမျိုးအတွက်ဆိုလဲဒါရရအောင်လှုပ်ထားတာမျိုးတွေတွေ့ရတယ်ဗျာဟုတ်ကဲ့တကယ်တော့ကြံတဲ့ဟာတွေအကုန်လုံးလှုပ်လို့ရတယ်ဆိုရင်တော့မှနေစရာအတွက်ကိုတဖြည်းဖြည်းနဲ့ဒုက္ခရောက်လာတာတွေ့ရတယ်ဗောနော်အခုကျွန်တော်ပထမဆုံးရောက်တဲ့အချိန်မှာဆိုရင်တချို့နေရာတွေကဒီလောက်မပြည့်သေးဘူးပြည့်သေးဟုတ်ဟုတ်ဒါအမှန်တိုင်းပြောတာဗောနော်ဟုတ်ကဲ့ဟုတ်ကဲ့ဘာဖြစ်လို့ဆိုတော့ဟိုไอ้คเนี่ยပဲကျွန်တော်ကတကယ်ပြောရင်စိတ်မကောင်းဘူးဗောနော်ဟုတ်ကဲ့ဩငါတို့ဒါဒီတက်ပို့ပြီးတော့ငါတို့စူးစမ်းရမယ်ဆိုရဲစိတ်မျိုးဖြစ်တယ်ဗောနော်ဟုတ်ကဲ့ဒါပေမဲ့ဒီရောက်ပြီဆိုတဲ့အချိန်မှာအဲ့လိုဗောဟိုကျွန်တော်စိတ်ထဲမှာအမြဲတမ်းပြန်ပြီးခွန်အားရတယ်ဟုတ်ကဲ့ဒီအဖွဲတွေကဒါအကုန်လုံးလိုပဲဗောနော်ဟုတ်ဟုတ်စိတ်ကြောက်သွားတာမျိုးမရှိဘူးဟုတ်ဟုတ်အဲကိုလုံးနိုင်တဲ့ဟာအကုန်ပြန်လုပ်မယ်ပေါ့နော်ပြီးရင်တခါနဲ့မကျေနပ်ဘူးပေါ့နော်ဟာတရားရထားလို့နားလိုက်တော့မယ်ဆိုရဲစိတ်မရှိဟုတ်ကဲ့ငါလုံးနိုင်တဲ့ဟာဘာရှိသေးလဲဆိုရဲပြန်သွားပြီးချမယ်ဆိုရဲသူတွေကြီးပဲပေါ့နော်ဟုတ်ကဲ့အဲအခုနောက်ပိုင်းဒီမှာတိုးဝါလာတဲ့ဟာတွေကတော့ဒါမှမဖြစ်မနေစေုံပြရမယ့်ဟာတွေကုသမှုခံယူရမယ့်ဟာတွေအတွက်ဆိုပြီးတော့ဒါတိုးဝါလာတဲ့ဟာတွေဆိုတော့ဟုတ်ကဲ့အခုဆိုနေစရာအတွက်တော်တော်ခက်ခဲဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဒါကြောင့်မလို့ကြောင့်ဒါကျွန်တော်ဒီဟိုပါပေါ့နော်မိဘပြည်သူတွေဆိုရင်လည်းဒါပြောချင်တာဟုတ်ဒီဟာအဖွဲတွေကတကယ်လိုအပ်တဲ့ဟာကိုပဲတောင်းတာပေါ့နော်တကယ်လိုအပ်တဲ့ဟာအဲတကယ်အရေးကြီးလိုအပ်နေတဲ့ဟာပေါ့နော်အခုကျွန်တော်ဒါလက်ရိုက်ပြတဲ့ဟာတွေဆိုရင်ဘလို့တော့နေနေရတယ်လဲဆိုတဲ့ဟာကိုသိတာစီတယ်ဗျာဒီလားတာမန်လူတယောက်တောင်မှဒီလိုမျိုးချင်းချင်းကျွတ်ကျွတ်ပုံစံမျိုးနဲ့နေဖို့ခက်ခဲနေတဲ့အချိန်မှာကျွန်တော်တို့ဒါပြစ်ဆက်လိုက်ရတဲ့ဒါခုခန္ဓာကိုယ်ချွေးရင်းသွားတဲ့ကျွန်တော်ရဲ့သူရဲကောင်းရဲဘော်တွေကဒီလိုမျိုးနေရာမျိုးတွေမှာနေရတာဆိုတော့တိတ်တော့ဟိုပေါ့နော်ဟိုစိတ်မကောင်းဘူးပေါ့နော်ဒါဝမ်းနေစရာဖြစ်နေတာပေါ့အဲဒါကြောင့်အဲ့ဒီပိုင်းနေမှာဒါကျွန်တော်တို့အခုဆိုကမ်ပိန်းလေးလုပ်ထားရှိတယ်ဒီရဲဘော်တွေပဲဒီတူရဲကောင်းတွေပဲဥဆောင်ပြီးတော့ဒါတွေနဲ့ပဲအကုန်လုံးလက်ပတ်အောင်စူးစမ်းနေကြဖြစ်တယ်ပေါ့နော်အဲ့တော့သူတို့အတွက်ဒီလိုမျိုးလိုအပ်လာပြီဆိုတဲ့အချိန်မှာသူတို့အကူအညီတောင်းတဲ့အချိန်မှာကျွန်တော်တက်နိုင်လောက်တော့စူးစမ်းပေးစီခြင်းတယ်ပေါ့နော်အားကြောင့်ဒီကမ်ပိန်းလေးပြည့်ဖို့အတွက်ကိုလည်းဝိုင်းဝန်းပြီးတော့ကူညီကြဖို့ဒါကြောင့်လည်းမြင့်တက်နေမှာပါလေမူတော့ရောင်းနေလင်းတော့မြေ